အားလုံးပဲမင်္ဂလာပါအခေတမ်းမင်းနီးပညာကဏ္ဍမှပြန်လည်ကြိုဆိုပါရစေကျွန်တော်အောင်လုံးမိုးပါကျွန်တော်ဒီနေ့ပါဝါဘန့်တစ်လုံးကိုဝယ်မယ်ဆိုရင်ဘယ်အချက်တွေကိုထည့်သွင်းစဉ်းစားပြီးဝယ်ရမလဲဆိုတာကိုပြောပြမှာဖြစ်ပါတယ်အဲအဲ့ပါဝါဘန့်အကြောင်းမပြောခင်ကျွန်တော်တို့ရဲ့အခေတမ်းမင်း page ကို like and follow လုပ်ဖို့တိုက်တွန်းညွှန်ပါတယ်ခင်ဗျာကျွန်တော်တို့ပါဝါဘန့်ဝယ်မယ်ဆိုရင်အရင်ဆုံးစဉ်းစားမှာ battery capacity ဖြစ်ပါတယ် battery capacity ကို milliampere hour mAh နဲ့တိုင်းပါတယ်mAh များလေလေ battery ပိုတိုးလောင်းနိုင်လေလေဖြစ်ပါတယ်။အကျိုး power bank နေမှာဆိုရင် 2000 mAh လောက်ကနေစပြီးတော့ 5000 mAh အထိရှိပါတယ်။ဒီနေ့ခေတ် smartphone တွေက 2000 mAh ကနေပြီးတော့ 6000 mAh ကျားမှာရှိပါတယ်။ tablet တွေဆိုရင်တော့အဲ့ဒီထက် mAh ပိုများမှာဖြစ်ပါတယ်။နောက်ပြီးတော့ power bank မဝင်ခင်ကိုဖုန်းရဲ့ battery capacity ကိုလည်းအရင်သိဖို့လိုပါတယ်။ဖုန်းရဲ့ battery capacity ကိုလည်း Google မှာအလွယ်တကူရှာကြည့်လို့ရနိုင်ပါတယ်။ကျွန်တော်နမူနာအနေနဲ့ဒီဖုန်းရဲ့ battery capacity ကို Google မှာရှာကြည့်မှာဖြစ်ပါတယ်။โอเค380 mAh ရှိပါတယ်။အဲ့တော့ကျွန်တော်1000 mAh ရှိတဲ့ power bank ကိုဝယ်လိုက်မယ်ဆိုရင်ဒီဖုန်းကို3ကလောက်တွင်းလို့ရနိုင်မှာဖြစ်ပါတယ်။အဲ့ညမှာ2000 mAh ရှိတဲ့ power bank ကိုဝယ်လိုက်မယ်ဆိုရင်လည်း6ကလောက်တွင်းလို့ရနိုင်မှာပါ။အဲ့ဒီညမှာ tablet အတွက် power bank ကိုဝယ်ရမယ်ဆိုရင် 1000 mAh ကနေစပြီးတော့ရွေးချယ်ဝယ်ယူသင့်ပါတယ်။ power bank နေမှာ 1 ampere ရဲ့ 2.1 ampere ရဲ့ 2.4 ampere ရဲ့ 3.4 ampere ရဲ့ 4.8 ampere ရဲ့ဆိုပြီးတော့အမျိုးမျိုးရှိပါတယ်။ဥပမာ 1 ampere output power bank နဲ့iPhone တလုံးကိုအားသွင်းမယ်ဆိုရင်3နာရီလောက်ကြာပါတယ်။အဲ့ဒီနေရာမှာ 2.1 ampere နဲ့အားသွင်းမယ်ဆိုရင်တော့2နာရီလောက်ပဲကြာမှာဖြစ်ပါတယ်။ဖုန်းအတွက်က 1 ampere လောက်နဲ့လောက်ပြီးတော့ဒီ tablet အတွက်ကတော့ 2.1 ampere လောက်မှရမှာဖြစ်ပါတယ်။အဲ 2.4 ampere နဲ့အထက်ကတော့ tablet တွေထက်အကောင်းဆုံးဖြစ်ပါတယ်။တချို့ power bank တွေက USB ပေါက်2ပေါက်ကနေ4ပေါက်အထိပါဝင်ပါတယ်။အဲအကြောင်းမလို့ဖုန်းနှလုံးကိုတစ်ချိန်တည်းမှာတစ်ပြိုင်တည်းအားသွင်းရင်တော့ရွေးချယ်ရမယ့် output ampere တွေက 2.4 ampere 3.4 ampere နဲ့4.8 ampere လို့ပဲဖြစ်ပါတယ်။နောက်ပြီးတော့ power bank တွေမှာဘယ်လိုမျိုး technology တွေပါမလဲဆိုတာကိုရွေးချယ်ရပါမယ်။ speed charging ဆိုတဲ့အားမြန်သွင်းနိုင်တဲ့ power bank တွေ။နောက်ပြီးတော့အားသွင်းမလွန်အောင်ပြုလုပ်ပေးတဲ့ technology ပါတဲ့ power bank တွေနဲ့ကြိုးတစ်ခါတည်းပါတဲ့ power bank တွေရွေးချယ်သင့်ပါတယ်။အဲတချို့ power bank တွေမှာဆိုရင် power bank ကိုပြန်အားသွင်းဖို့ခေါင်းဆောင်ပါပါသေးရဲ့။အဲ့ဒါ ਈ ပြင်ရေစိုခံတဲ့ power bank တွေလည်းရှိပါသေးရဲ့။ power bank တွေမှာဖုန်းတွေ tablet တွေအတွက်အားသွင်းပေါက်တွေကတော့တူတူပါပဲ။ဒါပေမဲ့ power bank တွေကိုပြန်အားသွင်းတဲ့အပေါက်မှာUSB 2.0 ရဲ့ USB Type-C ရဲ့ဆိုပြီးတော့နှစ်မျိုးရှိပါတယ်။ဒါကတော့ USB 2.0 ပါ။ဒါကတော့ USB Type-C ဖြစ်ပါတယ်။ USB Type-C ကတော့အားသွင်းတာပုံမြန်ပါတယ်။အဲ့တော့ကျွန်တော်တို့ power bank တစ်လုံးကိုရွေးချယ်ဝယ်ယူမယ်ဆိုရင်အရင်ဆုံး capacity ကိုကြည့်မယ်။ output ampere ကိုကြည့်မယ်။ပြီးရင် USB ပေါက်ဘယ်နှပေါက်ပါလဲဆိုတာကိုကြည့်မယ်။ဘယ်လိုမျိုး technology တွေသုံးထားလဲဆိုတာကိုကြည့်မယ်။ပြီးရင် power bank ကိုဒီအပြန်သွင်းတဲ့အပေါက်က USB 2.0 လား USB Type-C လားဆိုတော့တေချာစစ်ဆေးပြီးဝယ်ယူရမှာဖြစ်ပါတယ်။အဆုံးထိကြည့်ရှုပေးကြတဲ့အခေတမ်းမင်းပရိသတ်များအားလုံးကိုအထူးပဲကျေးဇူးတင်ရှိပါခင်ဗျာ။ဒီဗီဒီယိုနဲ့ပတ်သက်ပြီးလည်း comment မှာဝေယောင်မေးမြန်းဆွေးနွေးနိုင်ပါတယ်။နောက်ပြီးတော့ဒီဗီဒီယိုကိုလည်း like and share ပြုလုပ်ပေးကြပါအောင်ခင်ဗျာ။ကျွန်တော်အောင်လုံးမို့ပါ။